ဒီကနေ့ဟောလေလိုအပ်ပါတယ်ဆိုရှယ်မီဒီယာဆိုတာလေကျွန်တော်ကတော့ဒါလုပ်တဲ့လူတွေအားလုံးကိုလည်းချီးကျူးပါတယ်ဘာလို့လဲဆိုတော့သူတို့လုံနိုင်ကြတယ်သူတို့ပို့ပြီးတော့ဒါဖန်ရအောင်တောင်းတောင်းတော့လူတွေကပို့ပြီးတော့စိတ်ဝင်စားလာအောင်ဒါကြီးကလှုပ်ရတာဆိုတော့ဥပမာလေးလေးပြောရင်ကျွန်တော်နေရာပုံစံနဲ့ပို့ပြီးသူတို့ကပို့ပြင်မှန်းနေအဲ့ဒီဘက်ကြောင့်လည်းကျွန်တော်တကယ်လည်းသူတို့ကိုမူ
ဒီကေတဲ့တော့လေလူအပ်ပါတယ်ဆိုရှယ်မီဒီယာဆိုတာလေကျွန်တော်ကတော့ဒါလုပ်တဲ့လူတွေအားလုံးကိုလည်းချီကျူးပါတယ်ဘာလို့လဲဆိုတော့သူတို့လုံနိုင်ကြတယ်သူတို့ပို့ပြီးတော့ဒါဖန်ရအောင်တောင်းတောင်းတာလူတွေကပို့ပြီးဆင်ဝင်စားလာအောင်ဒါကြီးကလုပ်ရတာဆိုတော့ဘုံဝင်နေပြောရင်ကျွန်တော်နေရာပုံစံနဲ့ပို့ပြီးသူတို့ကပို့ပင်နိုင်တယ်အဲ့ဒီဘက်ကြောင့်လည်းကျွန်တော်တကယ်လေသူတို့ကိုဟိုမူရတာပွ
တာဖြစ်တာဒါပေမဲ့ကျွန်တော်တို့ဓာတ်ပုံရိုက်ရမှာတော့ပေါ့အရင်ပြင်းတာဟိုတနေရာသွားလို့ဓာတ်ပုံဓာတ်ပုံမရိုက်ဖြစ်ဘူးဒါကမှန်တိုင်းပြောတာပါဟိုလိုမျိုးဟိုပြောမှာကျွန်တော်ရဲ့စိတ်ကလည်းအဲ့လိုမျိုးကြီးတိတ်ပြီးတော့အဲ့ဒါကိုတိတ်အားမတန်ဘူးဒါပေမဲ့လေကိုကလှုပ်ရတဲ့လှုပ်ကတရုတ်ဆောင်လို့ဖြစ်တဲ့အတွက်ကြောင့်ပြိသက်တွေကိုချပြခြင်းနဲ့အခါမျိုးမှာဆိုရင်တော့ရိုက်ရတာပေါ့ရိုက်တဲ့အခါမှာတော့ကျွန်တော်စေတနာအပြည့်နဲ့ရိုက်ပါတယ်ပုံတိုင်းပုံတိုင်းကိုကျွန်တော်ခုနကပြောတယ်ပေါ့ကျွန်တော်ဘာပဲလုပ်လို့စေတနာထားပြီးလုပ်ပါတယ်အဓိကဒီကျွန်တော်ယုံကြည်တာစေတနာကောင်းရင်ကံကောင်းမယ်ဒါကိုကျွန်တော်ယုံကြည်တဲ့အတွက်ကြောင့်မလုပ်ရင်တော့မလုပ်ဖြစ်ဘူးပေါ့နော်လုပ်တင်လဲတေချာစေတနာထားပြီးလုပ်တဲ့အတွက်ကြောင့်ဘာဖြစ်ဟိုကျွန်တော်ဟိုနောက်ပိုင်းတက်လာတဲ့ဟာဘယ်ရမစိုးပေါ့ပြိသက်တွေအနေနဲ့ကြိုက်တာကိုကျွန်တော် feedback တွေပြန်ပြီးတော့ကြားပါတယ်အဲ့အတွက်ကြောင့်လည်းအင်မတန်ဝမ်းသာပါတယ်တကယ်တမ်းတော့အဲ့လိုမျိုးတကယ်ဟိုပေါ့နော်ငါအရန်ကောင်းချင်တယ်ဆိုတော့စိတ်တစ်ခုကဘာဖြစ်ဖြစ်ကိုပြန်ကြိုးပြီးရဲ့လို့ခံစားရပါတယ်အဲ့အတွက်ကြောင့်ခုနကပြောပြလို့ပေါ့အများကြီးတော့ကျွန်တော်မလုပ်နိုင်ဘူးပေါ့နော်အရင်တည်းကလည်းပြောကကျွန်တော်အများကြီးမလုပ်နိုင်ဘူးကျွန်တော်လုပ်နိုင်တဲ့လောက်ပဲကျွန်တော်လုပ်မယ်ကျွန်တော်တွားနိုင်တဲ့လောက်ပဲတွားမယ်ဟိုဥပမာသူများရင်လည်းအများကြီးပြက်ပြီးကြံခဲ့တယ်ဆိုတော့အဲ့ဒီပြက်သွားတဲ့လူတွေကိုကျွန်တော်မူတည်တာပွားပါတယ်ဘာလို့လဲဆိုတော့ဒါသူတို့အများကြီးလုပ်နိုင်တယ်သူတို့အများကြီးချပြနိုင်တယ်သူတို့အများကြီးဟိုဒါကိုဘယ်လိုပြောမလဲချိန်ပေးနိုင်တယ်ဆိုတော့ကျွန်တော်ဒါကိုမူတည်တာပွားပါတယ်အဲကျွန်တော်အတွက်ကတော့အဲ့ဒီတော့လေကျွန်တော်ဝင်နေကြရင်ကျွန်တော်က AC ပဲကြိုက်တာကောင်းရှုပ်တာရပါလေကျွန်တော်မခံနိုင်အဲ့တော့ကျွန်တော် pressure မထားဘူးအဲ့ဒါကိုအဲ့တော့ကျွန်တော်လုံနိုင်တဲ့လောက်လုပ်မယ်ကျွန်တော်စဉ်းစားထားတာပေါ့နော်ကျွန်တော်လုံနိုင်တဲ့လောက်လုပ်မယ်မလုံနိုင်တော့လေအဲ့နေရာမှာပဲပေါ့အဲ့နေရာမှာချိန်တက်တယ်ထပ်မတက်လာလေဘာမှမဖြစ်ဘူးအဲတက်အဲ့လိုပဲကိုယ့်ရဲ့ဟိုကိုယ့်ရဲ့ရိုက်တဲ့ပုံစံနေဒီဇာပုံနေဒီဗီဒီယိုထပ်တက်လာတယ်လေထပ်ရိုက်ရမယ်ဆိုရင်လေတစ်ဆင့်ချင်းစီပေါ့အဲ့လိုပဲနောက်ပိုင်းနဲ့သွားမှာပါဟိုအများကြီးတော့ကျွန်တော်ကိုယ်တိုင်ကဒါအမှန်တမ်းပြောပါကျွန်တော်အားပေးရပြည့်တက်တွေကိုလည်းကျွန်တော်အရန်အားနာပါတယ်ဒါပေမဲ့ကျွန်တော်တတ်နိုင်တဲ့လောက်တော့စူးစမ်းပြီးလုပ်ပါတယ်ဟိုထွက်လာတဲ့အရာတွေကလည်းပြည့်တက်တွေချိန်အောင်ကျွန်တော်အကောင်းဆုံးဖြစ်အောင်စူးစမ်းပြီးလုပ်သွားမှာပါဒါပေမဲ့အများကြီးတော့ကျွန်တော်ဒါအမှန်တမ်းပြောရပါကျွန်တော်အများကြီးလုပ်ဖို့ကျွန်တော်မှအဲ့လောက် pressure တမ်းမခံနိုင်ဘူးအဲ့အတွက်ကြောင့်ကျွန်တော်ခုနကပြောသလိုပေါ့နော်ကိုလုံနိုင်တဲ့လောက်ပေါ့အဆင်ပြေတဲ့လောက်ပေါ့အဲ့လောက်ပဲစဉ်းစားထားပါ